အဲ့အားလုံးပဲမိခင်ဗျာညနေပြီးဘော့စ်ရေရှင်ချန်နယ်နေကျွန်တော်လိုက်ပါတယ်ဒီရက်စချောက်ရဲ့ခုနှစ်လောင်းဆောင်းဆက်လေးညပိုင်းသတင်းတွေကျွန်တော်ပြပြပေးခြင်းပါတယ်ခင်ဗျာโอเคနောက်ဆုံးမှာတော့ကျွန်တော်တို့ဒီဆရာလူမြတ်ကျော်နဲ့ဒီဘောမတို့ဖိတ်ထားတဲ့ဗီဒီယိုကြည့်ရအောင်ပြပါနော်အကြည့်ခင်ဗျာကျွန်တော်တို့ရခိုင်သတင်းတွေရဲ့ခုနမှတက်လာတဲ့ခေတ်တကတင်ထားတဲ့သတင်းသုံးပုဒ်
ပြည်တော်ကအလားလီတက်တက်ကိုဒီကနေ့မနက်ပိုင်းမှာပဲ short တိုက်ဒုံးတွေကြောက်ရောက်ပောက်ကွက်ခဲ့ပြီးထိတ်ကဲပြီးတော့မှာနော်ရှိထားတယ်လို့နေပြည်တော်စစ်ဘက်သတင်းရင်းမြစ်ကရန်ကုန်ခေတ်တက်ကိုပြောပါတယ်ဒီကနေ့ short တိုက်ဒုံးပြန်ပြည်ပြန်ပြီမနက်9နာရီဝင်းကျင်လောက်မှာပဲနေပြည်တော်မှာရှိတဲ့အလားလီတက်ထဲကို short တိုက်ဒုံးတွေကြောက်ရောက်ပောက်ကွက်ခဲ့ပြီးထိတ်ကဲမှုတွေလည်းရှိထားတာကိုကနဦးတိထားရတယ်လို့နေပြည်တော်စစ်ဘက်သတင်းရင်းမြစ်ကပြောထားပါတယ်ရန်ကုန်ခေတ်တက်သတင်းဌာနကနေတဖက်ကတော်လန်ရေးတရင်အရင်မြစ်တွေစီကိုဆက်သွဲမင်းမြတ်ရမှာလေနေပြီးတော့ခြေဆိုင်တော်လန်ရေးတဖွဲ့တချို့စီမှာ short တိုက်ဒုံးတွေရောက်ရှိနေပြီဖြစ်လို့မြည်သည့်အဖွဲ့ကစတင်တိုက်ခိုက်နေပြီလဲဆိုတာကိုတော့မသိရသေးဘူးလို့ပြောထားပါတယ်ခင်ဗျဒီတခါဆက်ချင်တာကတော့မြန်မာနိုင်ငံကလွယ်ပြီးအာဆီယံအဖွဲ့ဝင်နိုင်ငံတွေအားလုံးအပါအဝင်နိုင်ငံပေါင်း90ခုထိုင်းနိုင်ငံမှာဗီဇာမလိုပဲရပ်ပေါင်း60နေထိုင်ခွင့်ပြုတဲ့အမိန့်ကိုထိုင်းအစိုးရကအတည်ပြုလိုက်တယ်လို့သိရပါတယ်မြန်မာနိုင်ငံပေါ့နော်ဆက်လာနေဖြစ်တယ်မနေ့ကပဲထိုင်းဝန်ကြီးချုပ်ဆွေတတ်တဖစ်စင်ကမြန်မာနိုင်ငံကလွယ်ပြီးတော့အာဆီယံနိုင်ငံတွေပါဝင်နိုင်ငံပေါင်း90ကလာရောက်မဲ့သူတွေကိုဗီဇာမလိုပဲထိုင်းနိုင်ငံမှာရပ်ပေါင်း60နေထိုင်ခွင့်ပြုလိုက်တယ်လို့ထုတ်ပြန်လိုက်တာပါအဲ့ဒီလိုမြန်မာနိုင်ငံမပါဘဲနိုင်ငံပေါင်း90ကထိုင်းနိုင်ငံကိုလာရောက်မဲ့သူတွေကိုဗီဇာမလိုပဲရပ်ပေါင်း60ခွင့်ပြုမှုဟာဇူလိုင်လ15ရက်နေ့မှာစတင်အကျုံးဝင်မှာဖြစ်ပြီးအဲ့ဒီအစီအစဉ်မှာအာဆီယံအဖွဲ့ဝင်နိုင်ငံအားလုံးပါဝင်ပြီးတော့မြန်မာနိုင်ငံတစ်ခုတည်းကိုသာခြံရစ်ထားခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျကဲဒါတော့เนาะထိုင်းနိုင်ငံသတင်းဖြစ်ပါရင်เนาะနိုင်ငံပေါင်း90မှာမြန်မာနိုင်ငံပေါင်းဆိုတော့8ဆရာကြီးเนาะဟုတ်မှာတော့တိုက်ပွဲတွေဖြစ်ပေါ်နေတဲ့ရခိုင်ပြည်နယ်မှာငွေသားတွေရှာပါနေပြီးခိုင်ပြည်တွေပေါ့เนาะသိန်းထုတ်ရင်ငွေထုတ်က2000အထိပေးနေရတယ်လို့ဒေသခံပြည်သူတွေကပြောကြပါတယ်လက်ရှိရခိုင်ပြည်နယ်မှာငွေသားရှာပါမှုတွေဟာတစ်ပြေးပြေးမြင့်တက်လာနေတဲ့အပြင် KBZ Pay Wave Money နဲ့ငွေလွှဲလုပ်ငန်းတွေကနေငွေထုတ်ချင်ရင်ငွေကျပ်သိန်းကို2000အထိပေးပြီးမှထုတ်နေရတယ်ဆိုပါတယ်ဒါပြင်ရခိုင်ပြည်နယ်တဝက်မှာတိုက်ပွဲတွေဖြစ်ပွားနေတဲ့အတွက်ရခိုင်ပြည်နယ်ကမြို့နယ်တော်တော်များများမှာရှိတဲ့ဘဏ်လုပ်ငန်းတွေဟာလည်းရက်ဆိုင်နေကြပြီးပြည်သူတွေမှာရှိတဲ့ငွေကျပ်တွေကလည်းပတ်နေရတာဖြစ်လို့အချို့ငွေလွှဲလုပ်တဲ့သူတွေဆိုရင်မလုပ်နိုင်တော့ဘဲရက်ဆိုင်သွားတာတွေလည်းရှိနေတယ်လို့မင်းပြမြို့နယ်မှာရှိတဲ့ငွေလွှဲလုတ်ကိုင်းသူတို့ကပြောထားပါတယ်။လက်ရှိမှာလေရခိုင်ပြည်နယ်နေရာအနှံ့တိုက်ပွဲတွေဟာနေ့စဉ်ဖြစ်ပွားနေတဲ့အတွက်ကုန်စည်စီးဆင်းမှုတွေလည်းရပ်တန့်နေသလိုတစ်ဖက်မှာငွေသားရှာပါမှုတွေဟာလည်းကြုံရပြီးစစ်ကောင်စီထိန်းချုပ်ထားတဲ့မြို့နယ်တွေကဘန်တွေမှာလေမြို့ဝင်ထွက်တွေကိုစစ်တပ်ကပိတ်ထားတဲ့အတွက်ငွေထုတ်လို့မရတာတွေလည်းရှိနေတယ်လို့သိရပါတယ်ခင်ဗျ။ကြေဒါရခိုင်ပြည်သတင်းပေါ့နော်။တသိန်းမှာ2000ပေးရတယ်ဆိုတော့ 20% နဲ့တာမဟုတ်နော်။ဟုတ်ပြီကျွန်တော်တို့ရခိုင်ပြည်တင်းတစ်ချက်ကြည့်လာအောင်နော်တန်တွင်းမြို့မြမစီးပွားရေးဘဏ်ကငွေကျပ်3000အပါအဝင်ဒံယာရစစ်ကောင်စီတပ်သားတွေနဲ့ရေးမိသားစုဝင်အယောက်400ကျော်ကိုစစ်ကောင်စီကစစ်တင်းပေါ်နဲ့ရန်ကုန်ကိုပို့ဆောင်လိုက်တယ်လို့တင်ပြရရှိပါတယ်စစ်ကောင်စီကဇူလိုင်လ14ရက်နေ့မနက်အစောပိုင်းကမောင်ရွှေလေးရေတပ်စခန်းကနေစစ်တင်းပေါ်နဲ့ရန်ကုန်မြို့တန်လျင်ရေတပ်စခန်းစီကိုပို့ဆောင်လိုက်တာဖြစ်တယ်လို့တန်တွင်းမြို့ခံစီလိလာနေသူတယောက်ကနရင်းစရာကိုပြောပါတယ်တန်တွင်းမြို့သေးကိုအေအေဝင်ရောက်လာကြတဲ့ကစီးပွားရေးဘဏ်ကငွေတွေကိုမပလီမှာရှိတဲ့ခလာရ99ကိုပို့ထားပြီးအဲ့ဒီတဲရင်မကြခင်မှာမောင်ရွှေလေးရေတပ်စခန်းကိုပို့ဆောင်ထားတာလို့ဆိုပါတယ်တက်မီသားစုဝင်တွေဒံယာရတက်သားတွေရေးမီသားစုဝင်တွေနဲ့ဘဏ်ငွေ3000ကိုပါစစ်တင်းမော့နဲ့တင်ပြီးရန်ကုန်ကိုပို့လိုက်တာလို့သိရပါတယ်ဒါအပြင်တန်တွင်းမြို့ကထပ်ပြီးတဲ့ဌာနဆိုင်ရာဝန်ထမ်းတချို့ကိုလည်းကွာမြူနေနဲ့ရန်ကုန်တိုင်းမှာစစ်ကောင်စီကပြန်လည်နေရချပေးထားတယ်လို့လေဆိုပါရယ်လက်ရှိမှာတော့အာရခတက်တော် EE ကတန်တွေးအခြေဆိုင်ခမရ966တက်ရင်းကိုဇွန်လ29ရက်နေ့ညပိုင်းကအပိသက်သိမ်းပိုက်ထားပါရယ်ဒါအပြင်ဇူလိုင်လ5ရက်နေ့မနက်6နာရီကလေငပလီမစင်လေးစိတ်ကိုသိမ်းပိုက်နိုင်ခဲ့ပြီးတန်တွေးအခြေဆိုင်ခလာရ99တက်ရင်းကိုလေဇူလိုင်လ9ရက်နေ့မနက်9နာရီကျော်ကအပိသက်သိမ်းပိုက်နိုင်ခဲ့ပါရယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးကြတာပါ။ကဲဒါတော့ရခိုင်သတင်းတွေဖြစ်ပါတယ်နော်။အဲ့တော့အေးကတိုက်စစ်ဆင်နေဆိုတော့လေသူတို့တခါရဲဘန်တွေကငွေတွေပါတင်းသွားတယ်ဆိုတော့တွေ့ရပါဘူးနော်။တော်တော်လေးကြောက်နေတဲ့အနေအထားဖြစ်ပါတယ်။ဟုတ်ပြီကျော်နောက်ထပ်ပါနော်။ဒီဆရာလိမြကျော်ကဒီဇော်ဘိုးဟင်းနဲ့ကျော်ဆိုးကိုဖိတ်ထားတဲ့ဗီဒီယိုဖိုင်တစ်ချက်လောက်ကြည့်အောင်နော်။ဒီမထေရဲငါတို့လောကိုင်းမှာငါတို့နိုင်ငံအလံကိုခွင့်ပြုပြီးသားတာ။ငါတို့ရဲ့ဗုဒ္ဓနော်ဇေဒီတော်တွေကိုတုံနဲ့တတ်ထုတ်ထားတာဖနှက်စည်းပြီးတော့ကဲနော်အဲ့ဒါပြောလို့မပြီးနိုင်သေးဘူးနော်စီစီဘုံကျတာကြာဆိုထည့်မပြောဘူးနော်
မင်းတို့ဘတ်စစ်တက်ကိုလည်းကဘာကြီးမယ်မထင်နဲ့တို့ရောင်တန်ကားတော်လိုင်းရေတော့ငါတို့တန်ကားတော်တွေကိုဖနက်နဲ့မျက်ခွက်ကိုတက်နင်းပြီးတော့ပြစ်တက်ခဲ့တာအနီးသက်သုံးအနီးသက်ဆုံးဝင်းနီမိတာတို့ဆရာတော်ဖျားကိုဖတ်စစ်တက်က၈ချက်၂ဖူးကိုပြစ်တက်ခဲ့တာမင်းတို့ကိုလည်းကဘာကြီးမယ်မထင်နဲ့မင်းတို့ကိုလည်းကဘာကြီးမယ်မထင်နဲ့အဘကကြောင့်ကြီးအပါဝင်တက်မတော်သားတွေအားလုံးမြန်မာနိုင်ငံအတွင်းမှာမိတင်းနေတန်ကြားတဲ့တရားသောစစ်ကိုနော်လူလားတဲ့လူတွေအားလုံးအေးချမ်းစွာနေတိုင်းနေတဲ့လူတွေအားလုံးဘယ်တော့မှဒီကောင်တွေကိုမချိနဲ့တိုက်ဆရာကြီးကတိုက်အပြတ်တိုက်အဲ့ဒီ9ရက်အတွင်းမှာအဲ့လောက်ကိုင်းအခုလောက်ကိုင်းဒီတင်းညာထက်ကျဲပြာပေါင်900ကိုပေါင်ထောင်မှာထက်ကျဲပြစ်နားစရာအောက်ကြောင်းမဟုတ်ဘူးစစ်သားတွေစစ်တိုက်တာအနော်ဘာမှအပြစ်မရှိတဲ့နော်လက်နဲ့မကင်ထားတဲ့ပြည်သူလောက်တော့စောက်စစ်မရှိတဲ့အောက်တန်းသားတွေတရေဘောကြောင်နဲ့ကောင်းနေအပြက်ချေဘုံမှာတီယန်တန်နေဌာနချုပ်ကိုအေးဌာနချုပ်ကိုချားတယ်ဗျာ KIA ပါရှင်ဘလို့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 အပြက်ချေဘုံမဲ့ KIA ပါရှင်ဟိုကတက်ကြိတ်တာတန်တွေမုံတော့ပါတော့မယ်သဘောရင်ပြောမယ်ကြည့်ပြီးတော့ကြီးကျင်တာဟဲ့လားလာရှုနာမခောရမခအရှိမြောက်တိုင်းစစ်နာတယ်တဲတဲလေးပဲကြံတော့အလေပိုက်တိုင်းမန္တလေးခွေးပြေးပြေးခွေးပြေးပြေးကိုပြင်နေကြပြင်ဦးတွင်အခုဘာဖြစ်နေလဲမင်းပြင်ဦးတွင်မှာမင်းနေရဲတဲ့ဆိုရင်အပြင်ထွက်ကြည့်လိုက်ဇော်ဖိုးဟေးကဲလို့မလို့ရှုပ်နေလောက်ကန်တော့ဒီညထက်ကျဲအဲ9ရက်တွင်မောင်းမွားစွာကျဲဝောင်းကျဲပြီရှုပ်လို့နော်အောက်တန်းသားတွေဟမ်တော့အပြည့်ရတာဟုတ်နော်အပြည့်ရလေးဒီ၄ရက်လောက်ရထားတဲ့ဟာကိုသူတို့ဘက်ကနိုင်တာကြားတယ်မနော်အောင်ပွဲရတယ်လို့ပြောနေနော်တက်မတော်ကတကယ်လဲလှုပ်လဲလှုပ်လာကောဘာ9ရက်9ရက်ဟုတ်လားတက်မတော်ကာကွယ်ဦးစီးချုပ်အဘကာကြုံကြီးဦးမင်းအောင်လိုင်းကိုလိတ်မှုပြီးတော့ပြောရမှာပဲကျွန်တော်တို့တက်မတော်ကြာဆုံးသွားတဲ့တက်မတော်သားတွေအပြည့်မဲ့တဲ့ပြည်သူလူထုတွေယဟန်တန်သာရှင်လူတွေနော်အုတ်ကြီးတွေနော်ရဲတပ်ဖွဲ့ဝင်တွေတေဆုံးသွားတဲ့မိသားစုတွေကဘလို့မှခြေနဲ့နိုင်မှာမဟုတ်ဘူးအဲ့တော့ခေါင်းဆောင်ငါတို့ကလည်းများတွက်တွက်ခံရစပြီးတော့ခေါင်းကိုပြင်ခစ်ကိုပြောင်းမယ်ဆိုပြီးခါတော်ပေးကြတဲ့ဖုန်းကြီးကစတီရကူရှင်စေကိန်နာမင်းတို့လိုကောင်းနေဇော်ဘုံကြီးကြော်မွေးကြော်ဆိုးဦးတစင်ဦးမင်းအောင်လိုက်မင်းအောင်လိုက်နဲ့တကွဆွေစင်မျိုးဆက်အားလုံးကိုဟွခေါင်းဆောင်ပြည်ပြည်တပိသားရဲ့အလုပ်ကိုပဲလုပ်ပေးပါလို့ကျွန်တော်ပြည်သူလူထုကိုသာတောင်းဆိုခြင်းနဲ့အဘကာကြောင့်ကြီးဦးမင်းအောင်လိုင်း view ာမှုဘဝမှာလက်မောင်းမှာညာအိတ်စင်ကာလာကဖုံးမီးနေလာတောက်ခဲ့တယ်ဆိုတာဘလို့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 ဖုံးမီးနေလာဘလို့ဘလို့ဖုံးမီးနေတဲ့ချက်နာတော့လိုက်အဘသိပါတယ်ဒီအတန်ပိုင်းကိုတက်မတော်ကာဝေးဦးစီးချုပ်ဦးမင်းအောင်လိုင်းနဲ့အန်ဒီဂျူဂျူလာတို့ကနားမောင်းခဲ့ပြီဆိုရင်ပါပါတော့လေတော်တော်ငါတို့ရဲ့အတွင်းတိပါလားနဲ့မချက်ပြီးမှာတော့ချိန်သေးပါတယ်အဘဗျူအောင်ဘိုးအမတော်ကညာအိတ်စင်ကာလာမှာလက်ပေါင်းမှာဖုံးပြီးနေလာတောက်ခဲ့တယ်ဆိုတာကျွန်တော်ဖုံးပြီးနေလာတော့ဟိုငါပဲရှိလို့ဖုံးပြီးနေလာဇော်ဘိုးဝင်ကွာဖုံးပြီးနေလာတောက်လုံးလို့တခေါမကျူကျူလာကိုထမိန်နဲ့အုတ်ခံခဲ့တာလားဟမ်ကောက်ကောက်တီးတီးไอ้กองนี่กอปเล็ตนี่ผิดกูล่ะกองนี่กอปเล็ตนี่ผิดกูพี่จ้ะตะเกณฑ์น้อดาหมูตีบีดาผิดไอ้ตรงจ้ะอะบ่าวอะหลูเนี่ยโพมี้นี่ล่ะตอกเสียโพมี้นี่ล่ะโพมี้นี่ล่ะตอกเสียจริงเนี่ยนายงานดอเยอาโกยะเนี่ยนายงานดอเนี่ยผิดเสียจริงเนี่ยอะด้วยอะบ่าวเป็ดๆตาๆไปลงมาอะบ่าวပြောแกพี่ๆอะบ่าวไม่หลุเย้ดาไม่ชีวูไม่หลุเย้ดาไม่ชีผิดคันมาผิดคันจี้บ่าไม่หลุเย้ดาดีเฉยมาไม่หลุเย้ดามชีวุโซเนี่ยสกาเนี่ยลุกโหลออกมาတော့มั้ยကျွန်တော်တို့ပြည်သူတွေအခုလို့စစ်ပေးချောင်းနေရတဲ့ပြည်သူတွေဒုက္ခအတိရောက်နေတဲ့ပြည်သူတွေကိုစားအဘခေါင်းဆောင်အဖြစ်ပြက်ပြက်သားသားရှေ့မှာဖားခင်အဖြစ်မမမမယက်တီပေးဖို့ပဲတောင်းဆိုပါတယ်ခင်ဗျာမမမမယက်တီတာအိနေကအိမ်ပြီးဟိုမတွက်ဘူးစစ်ပြေပြေတစ်ခါမှရောက်မလာဘူးကြရရာခြေလိုက်ဟိုပွဲတက်လိုက်ဒီပွဲတက်လိုက်အဘကာကြုံကြီးမင်းအောင်လိုက်ဖုံးမိနေလားတောက်ပါလာတဲ့အခါကျူလာကထမင်းပြေးအောင်ဖုံးမိနေလားမင်းအောင်လိုက်ကွာတရားနဲ့ဒီအဖွဲ့တွေက
မန္တလေးမြို့သူဝင်တိုက်တော့မှာမလို့စစ်ကောင်စီကမြို့ထဲမှာခန်းစစ်ပြင်ရတယ်ပြောခန်းစစ်ပြင်တဲ့သဘောကဒီချစ်သွေးကြွားတွေကဝင်ရောက်လာမယ်ဆိုမြို့ပြင်မှာခန်းစစ်ပြင်ရမယ်ဘယ်လိုမျိုးမြို့ထဲမှာခန်းစစ်ပြင်ရသူတို့ရဲ့တရင်စစ်စစ်မှုတွေအဲ့မှာနေခင်ဗျာရိုးလေးပဲစဉ်းစားကြည့် TNL လေးအဖွဲ့တွေမန္တလေး PD အဖွဲ့တွေကသူတို့ကမြို့ပြင်ရနေဝင်ရအောင်ဘာလို့ဒီစစ်ကောင်စီကသူတို့ပြောတဲ့စစ်ကောင်စီကဘာလို့မြို့ထဲမှာလူလည်းမပါလို့ခန်းစစ်ပြင်ခန်းစစ်ပြင်ခင်ဗျာမြို့ပြင်မှာခန်းစစ်ပြင်ရပါဘောဗျာဟိုအောင်ကဝင်မြို့ပြင်ဝင်ပါမြို့ကြောက်လို့လေမင်းတို့ဟုတ်တယ်ကြောက်လို့မြို့ပြင်မပြောနဲ့မင်းတို့တက်ဝင်နေတက်ပြင်တော့ထွက်ရဲလာလက်ဖေးလေးပါထွက်တော့ပါရှင်းရဆန်လေးစီလေးထွက်ဝင်ရဲလာဟေ့ရောက်စစ်တပ်အကောင်လေးကိုကြော်စိုးဦးလေမင်းကမေးတယ်မင်းကိုယ်တိုင်ဆန်လေးစီလေးထွက်ဝင်ရဲလာစစ်တပ်အကောင်လေးတက်ရင်တက်ဝင်နေတဲ့အပြင်ကိုထွက်ပြီးဆန်လေးစီလေးဝဲလက်ဖေးလေးတော့စလိတ်လေးခဲပြီးတော့လှုပ်ရဲလာချောက်တက်တို့ရအောင်ပါဘောတာတော့တို့တရက်တည်းကျွန်တော်ကြည့်ပြီးထိုင်းကြီးနေတော့တို့တော့အကျော်မင်းကြီးခင်ဗျာနိုင်တော့မယ်ဆိုရင်လာခဲ့ကြတော့လာခဲ့ကြတော့လုံနေလာခဲ့ကြတော့အခုအမှဘာလဲမြန်မာတောင်းတို့ခေသေးတို့ဒီဘက်ကဒီပြီးပြီးအကုန်ဝင်လာခဲ့လိုက်အကုန်ဝင်လာခဲ့လိုက်လုံနေတယ်ခင်ဗျားတို့ဝင်လာခဲ့လိုက်တော့ PDN နဲ့အတူခင်ဗျားမီဒီယာတွေအကုန်ချိတက်လာခဲ့လိုက်အကုန်ဝင်လာခဲ့လိုက်တော့အဲ့တော့ရှင်းအောင်ပြောရမယ်ဆိုရင်မြန်မာတက်မတော့လောကရှုံးစရာအကြောင်းမရှိဘူးခဏဘလဘလညီမတက်မတော့ရှုံးပြာအကြောင်းမရှိဘူးမန္တလေးနားရောက်တော့မယ်တော်လန်ထိုးစစ်ကနော်စခိုင်းတိုင်းတိုင်းတော့မနိုင်တော့ဘူးကရင်ပြည်ပေးရကန်နေပြီကြခိုင်တပြည်နယ်လုံးကုန်နေပြီမင်းရှုံးပြာအကြောင်းမရှိဘူးကျော်တော့ပြောတော့နော်ဟုတ်တယ်လေကျော်တော့ follow ပြီးတယ်ကအချမ်းမသမားတွေဝင်လာတော့တော်တော်နဲ့ပြပြတော့လာရှင်းရှင်းတယ်လက်မကြီးနဲ့ထုပြာခင်ဗျာအကြီးဆုံးလေးနဲ့ထုခင်ဗျားတို့ကျတော့မြင်နေအဲ့လိုအချမ်းမသမားတွေအတော်ရသေးအကြမ်းမသမားရေဆုပ်ပြတ်တက်အလန်းနဲ့ကြီးနဲ့ပြစ်လက်ရင်းနဲ့ခင်ဗျာဆယ်ကြီးနဲ့ကျဲငါးကြီးနဲ့ကျဲအစင်းနဲ့ဆက်အစည်းဆုံးနဲ့ကျဲခင်ဗျားတို့ကျွန်တော်တို့အဲ့လိုမြင်နေတာအဲ့လိုကျဲအဲ့လိုလှုပ်အဲ့လိုတွေပြောရင်းနဲ့ပဲလောဆယ်မန္တလေးပါပါတော့မယ်ခင်ဗျာအလေပတိုင်းစစ်ဌာနချုပ်နဲ့အရှိမောက်တိုင်းစစ်ဌာနချုပ်ကြီးမကြခင်သိမ့်ပိုက်ရရှိကြောင်းသူပြောရင်းနေနေပဲကျွန်တော်တို့မကြခင်ကြင်ညာနိုင်ပါလိမ့်မယ်ခင်ဗျာကျော်စိုးကတော့အမုန်းစကားပြောတာဒါအများသားယူနော်ခိုးတော့ကလည်းမဟုတ်တော့ဒီအဖမ်းမခံရခင်တော့ကနည်းနည်းတရင်လေးရနည်းနည်းမှန်သေးတယ်ပေါ့နော်အပတွေပြောသေးတယ်အခုကပြောလိုက်ရင်လည်းအမုန်းစကားတွေဒီမြေကြီးမှာမြေကြီးကြံရပြီဆိုတဲ့စကားမျိုးပေါ့နော်တကယ်အဆုံးရောက်ပြီဖြစ်ကုန်ပြီနော်အဲ့လိုမြင်နေတာဒါပေမဲ့ကျွန်တော်ကျုပ်တို့ရောဗျာကျွန်တော်ဘေးကထိုင်ကြည့်တာဆိုတော့ဘယ်မြင်ကြဘူးမကြသေးဘူးဒါကျွန်တော်မကြသေးတယ်လက်ရှိတက်ဘော်ကလက်ရှိဒရိုင်းဘော်မျိုးမြေကြီးမေးစစ်တိုက်ထွက်နေတဲ့ကောင်တွေမြေကြီးနဲ့ကြီးတော့ထွက်တိုက်မယ်ကောင်ရှိတာဆုတ်ရှိရလေမရှိဘူးကွာလက်နဲ့ကြည့်တယ်ချပါလို့ရပါလေဗျာချခဏလေဒီစစ်ပွဲနဲ့မတိုင်းပြည်ဘန်းတာခြေတော့တုံးများအဘယ်ဖြစ်သူမှမေးပေလင်ပတ်ဆံမလို့အဲ့တိုင်းပြည်ဘန်းတာတတော်စားများဟမ်ခွေးတတော်စားများဟုတ်တယ်မေးပေလင်ပတ်ဆံနေမလို့မလုပ်ပါနဲ့လို့မပြောဒီစစ်ပွဲကိုပြီးအောင်တိုက်ပေးဖို့ပဲပြီးအောင်တိုက်မင်းတို့ကလည်းတော့မှကျွန်တော်တို့ဟိုခေစစကဘာတမိုင်းပါလေရှိပါတယ်တိုင်းပြည်ဖွံ့ဖြိုးတိုးတက်ဖို့ဆိုရင်စစ်ပွဲကိုအရင်ပြီးအောင်တိုက်ပေးရတယ်စစ်ပွဲကိုအရင်ပြီးအောင်တိုက်သွားမှကျွန်တော်တိုင်းပြည်ဖွံ့ဖြိုးတည်ငြိမ်ကိုလှုပ်လို့ရတာအမေရိကန်နဲ့ထိုနီတူပဲထိုနီတူပဲစစ်ပွဲကိုပြီးအောင်တိုက်လဲလို့အမေရိကန်ဖြစ်လာတာအဲ့လိုကကျွန်တော်တို့အာရှနိုင်ငံတွေမှာလည်းအာဆီယံအရှေ့တောင်အာရှနိုင်ငံတွေမှာလည်းထိုနီတူပဲစစ်ကြီးကိုပြီးအောင်တိုက်ပြီးမှငြိမ်းချမ်းနိုင်ငံဖွံ့ဖြိုးကိုလှုပ်လို့ရတာကျွန်တော်တို့ကဒီစစ်ကိုတော့ကျွန်တော်တို့မကြော်လွားလို့မရဘူးဒါကြောင့်အဲ့တော့ဒီအကြမ်းဖက်သမားရှေ့ရတဲ့ထောက်တာတော့ပြည်သူလူမျိုးမြင်နေတာအဲ့ဒီမြင်ခွင့်ပဲအဲ့တော့ရှေ့ရပြောမယ်တက်တော့ချုံးရအကြောင်းမရှိဘူးကျွန်တော်တို့ဘဝရဲ့အသက်နဲ့လောင်းကြီးထက်တယ်ဗျာနော်ကျွန်တော်တို့လောင်းကြီးထက်တယ်လောကပြည်သူလူထုရဲ့လောကစိတ်မပြတ်နဲ့လောကစိတ်မပြတ်နဲ့တမ်းပေါ်ရဲ့နောက်မှာပြည်သူလူထုရှိတယ်ပြည်သူလူထုရဲ့ဘယ်နှယောက်လဲဟောဘယ်နှယောက်လဲဆယ်ယောက်ပြည်တမ်းပေါ်ရဲ့နောက်မှာပြည်သူလူထုရှိတယ်ဘလို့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 ဂျီတော်တိုက်မဲ့လူမရှိတဲ့ဖက်စစ်တက်ကွာတောက်ကြီးတောက်ကြီးလည်းလာပြောငါကြည့်နေတာဒီကောင်လေးကိုနီကောပလတ်ကျွတ်သွားပြီကိုနီပလတ်ကျွတ်ကုန်ပြီအရှိမတက်မလို့ရှိရင်ဒါပဲခင်ဗျားစစ်မှာဒါပဲသိရမှာဒီကောင်းနေနိုင်ရဆိုတော့ခင်ဗျား Facebook ပေါ်မှာတော့နိုင်နေမှာပေါ့ဗျာ Facebook ပေါ်မှာနိုင်နေမှာပေါ့ဗျာမြေကြီးမှာတောက်ကြည့်ကြည့်လိုက်အဲ့ကောင်လေးအလောင်းလေးတောင်းလို့ပုံနေရပဲခင်ဗျားလည်းတောင်းလို့ပုံရပဲတောင်းလို့ပုံရပဲဒီကောင်းနေခင်ဗျားအာခင်ဗျားအရင်တော့ကြည့်ပါလားဗျာခင်ဗျားတွေ့ရပါ TikTok မှာ Facebook မှာသူဓာတ်ပုံလေးရိုက်ရိုက်တင်ညာခင်ဗျားအခုအဲ့ဒီမြင်ကွင်းကြောင့်ပျောက်သွားပြီမရှိတော့ဘူးသာသူရှုံးနေတာကိုပြတာ။ဒီတော့ခင်ဗျားကြည့်ရတယ်ဒီတော့ Facebook မှာဆိုဘလူပြန်တယ်အာဘာဖြစ်တယ်ညာဖြစ်တယ်ဝဲ။ခင်ဗျားအခုအဲ့ဒီပုံစံကိုပြတာ။အားလုံးကသိသွားတယ်။တချို့တော့ဒီ PDF ခေါင်းဆောင်လုပ်တဲ့ကောင်တို့ပြီးတော့ဖတ်ပြဖို့လုံနေပြီ။လုံနေပြီ။သူတို့ကသူတို့မသိကြတော့လေ။အဲ့နောက်ဆုံးပြခင်ဗျားဒီစစ်ပွဲကခင်ဗျား9နှစ်လောက်ဆိုခင်ဗျားအားလုံးပြီးသွားပြီ
งานเนี่ยงานเนี่ยแหละตู้เว้ยตู้บ้ากูมีกูย่องเนี่ยไม่ย่องไรก็ดีละกูดีดอกขันมากไม่รู้ไม่ดีงานเนี่ยเราดูอ่ะพี่เออเนาะไม่ย่องไรดีละแท้มาเปียงเลยสิเนาะบลูเปียงเลยไม่รู้ไม่ดีเนาะอาลองทิ้งจี้ไปด่าเนาะอุ้งเซ็งตําราผิดลาไปตูอ่ะกาซุสยารู้เสร็จตาวอยู่มั้ยบ่เนาะบาดีอเปียงเลยนี่ผิดลาเลยโหลเลยอาลองคันมาหน้าละบ่เนาะอีกคนนี้ဒီကောင်းကြီးတော့ရပြီတယ်။ညနာတော့ညတော့ပြီးသွားပြီဆိုရင်ဒီအကြမ်းမတ်သမားတွေကိုဒေတာရွာလဲလာပြီဆိုရင်ဘာမှလို့တင်းနေတာပန်းမလား။တင်းနေပန်းမလား။ပေါင်းတွေလာရင်တင်းနေပန်းမလား။ကိုဒေတာကိုဖြည့်စီရပေါင်းတွေလဲညနာကိုတင်းနေပန်းကျန်နေ။တာမပန်းနဲ့။ကြားရတော့မင်းတို့ဖက်စစ်တက်မပြီးသူလူလူမင်းပြောတာနော်။အကြမ်းမတ်သမားတွေ PDF တွေလာတင်းနေပန်းမင်းတို့စစ်တက်ကဝင်လာရင်ခွေးတရောင်းစားတွေဗဇက်တဲ့တိတ်ပေါက်တဲ့အဲ့လိုမုတ်တရားတွေပြောရတာမကောင်းဘူးဗျာနိုင်ငံရေးသမားလုပ်ပြီးတော့မင်းကလူမျက်ကြုံမင်းကပြောတကယ်တော့တကယ်အဲ့လိုမျိုးစကားပေါ့နော်အစွန်ရောက်ပုံစံနဲ့ပြောနေတာစိတ်ကမပြေဘူးနော်တကယ်လော်ဘီကြီးစားတွေကအာကိုဆရာလူမျက်ကြုံပြောရင်လည်းပြောချင်စရာပေါ့နော်မင်းတို့စစ်တပ်တော်မကူပေးလို့မနေ့က PDF ကရေတိုက်ပြီးကုပေးရတာခွေးတရောင်းစားဟမ်သိတာစောက်ချက်မရှိတဲ့ကောင်ခွေးလောက်လို့ခွေးလို့ပြောခွေးသိက္ခာတာဆက်ပြောရင်ဒေါ်တွေပါလာလိမ့်မယ်နော်မင်းတို့ကြက်ကြက်တတိတာသဘောရင်ပြည်ဦးလင်ကိုဒီနေ့ညမကြည့်နေမိမိလောက်အောင်ပြတာတော့ဒီလောက်ပဲပြောမယ်ဒီကောင်းနေကောင်းနေပြီပလက်ကျွတ်နေနော်အချင်းချင်းပေါ်မှာစစ်စာမရှိဘူးကိုတက်ပေါ်မှာစစ်စာမရှိဘူး तू ਨੇ ခွာနေတယ်ကျူကျူလာဘောတော်စစ်စာမရှိဘူးကျူကျူလာယူပါဘုံကျဲပလက်တယ်ဒီလိုကောင်းလို့ရှိရမင်းတို့မျော်လင့်နေတဲ့ကျော်စိုးဦးတို့ကျော်မျိုးမင်းတို့တော့ဘုံရင်တို့မင်းတို့ငါအယမ်းအံ့ဩမင်းတို့ဘွားရောမင်းတို့ဘဝကတိလားတသက်ပတ်လုံးနေမဟုတ်ဘူးမင်းတို့ရဲ့ဆွေစဉ်မျိုးဆက်နောက်ဝေးရမယ်သားသမီးမြင်းမြစ်တွေပါကျော်စိုးဦးရဲ့မြီးပါကျော်မျိုးမင်းရဲ့မြီးပါစော်ဖိုးကြီးနဲ့မြီးပါဆိုရင်စာတင်ကျောင်းထဲမှာတော့သင်ခွင့်ရမယ်ပေါ့အဲ့လောက်ထိမင်းတို့ပြီးသူကနာဟုတ်ကဲ့ဒါတော့ဆရာလေးမကျော်ဗီဒီယိုဖိုင်လေးဖြစ်ပါရဲ့နော်ဒီမှာဘောမတွေအစွန်ရောက်သမားတွေကိုတော်တော်လေးကိုဖိထားတွေ့ရမှာနော်အားရစရာကောင်းပါရဲ့နော်ဟုတ်ကဲ့ဒီညနေမှာကျွန်တော်တိဆက်ခဲ့ရခိုင်သတင်းတွေဒီလောက်ပဲဖြစ်ပါရဲ့နော်အဆောက်အုံကြည့်ပြတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ